พรีเมียร์ชิตุเมียด้วยซูเมตันฉีกันซ่าแม่ซีซั่นสตาร์ทไล่บาบีโปรโมชั่นอำนาจตาบาพรีเมียร์3 in 1พรีเมียร์โนโดรินทูสุจิ3500ตะสุ3300ตะสุ10ตะสุ90สุตะสุ900สุโดอเปญอะทุ้ง5รอบปาวินะสุบอง17ตะสุจอโกฉะชิ้นตอกฉะชิ้นกันซ่าไหนมาเรกันซ่าแม่กาละก็รอ January 2018มามาร์ช2018ที่ဖြစ်ပါတယ်ดอทานีดอเมียมาบีမြန်မာတို့ရဲ့ premier coffee မြန်မာ channel လေးကိုရက်ကပြုလုပ်တဲ့သတင်းလွတ်လပ်ခွင့်ကတ်တွန်းပြပွဲကို February 26ရက်ကစလို့ကျသရမျိုးနဲ့34လမ်းထက် blog ကမြန်မာ channel ရဲ့ network မှာပြသနေပါတယ် director သတင်းဌာနကမြန်မာသတင်းထောင်2ယောက်လွတ်မြောက်ရေးအတွက်ပြုလုပ်တာဖြစ်ပြီးသတင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးကတ်တွန်းဆရာပကြီးဆရာ43ယောက်ပါဝင်ပြသထားပါတယ် director သတင်းထောင်2ယောက်ဖန်ခင်ရတာစိတ်မကောင်းဘူးဆိုတဲ့ကတ်တွန်းဆရာမမောင်ဖောင်တိန်ကတော့မီဒီယာနဲ့ဆိုးရွားဆိုတာဟာတဲ့တဲ့မျိုးစားမဟုတ်သလိုတဲ့နေရင်တဲ့နိုင်ငံနဲ့လူမျိုးအတွက်အဆင်မပြေဘူးလို့ဆိုပါတယ်။ကျွန်တော်အမြင်ကအဆင်မကောင်းပါဘူး။ဒါပေမဲ့ဒါမျိုးတွေကလည်းဖြစ်နေပါပဲခေတ်အဆက်ဆက်။နော်တည်င်းသမားနဲ့တည်င်းမီဒီယာသမားနဲ့အဆိုးရွားဆိုတာကတိတ်ပြောတဲ့တဲ့အမျိုးအစားလည်းမဟုတ်ဘူး။တိတ်တဲ့နေရင်လည်းအဆင်မပြေရောဗျနိုင်ငံနဲ့ဒီလူမျိုးတွေအတွက်တည်င်းသမားတွေနဲ့အမြဲတမ်းကောင်းတာကြီးပဲဖြစ်နေမှာမဟုတ်နော်ဆက်ပြီးဆိုရတဲ့ဒါအချစ်ကြီးပြင်ပြင်မယ်ဆိုရင်လည်းအစင်ပြေမှာမဟုတ်ဘူး။ဆိုရတဲ့ကတော့ဘယ်လောက်မှဘယ်လိုဘယ်လောက်ပဲသဘောတားကြည့်ပါရဲ့လို့ပြောပြောဒီဖြစ်ဖြစ်တင်းသွားရရဲ့အဲ့ဒီပုံမှန်တော့သူကျွန်တော်ချင်းတဲ့တစ်ချိန်ချိန်မှာတော့ကစားပက်တာဖြစ်မှာပဲ။ဒါမျိုးကြီးလည်းသူဒီဖြစ်စက်မှာလည်းအဲ့လိုလည်းနည်းနည်းချက်ပြီးပါလေ။ကျွန်တော်ဒါမှမဟုတ်ကျွန်တော်သိချင်မသိဘူး။ကတ်တုံးစီယာညီပုကြီးကလည်းတင်းသမားကိုဖမ်းတယ်ဆိုတာပြည်သူလူထုလက်ခံနိုင်မဲ့အကြောင်းအရာပါရင်ပိုကောင်းမယ်လို့ပြောခဲ့ပါရယ်။တကယ်ကိုအတွေးကောင်းလည်းကောင်းတယ်အလုပ်ကလည်းကောင်းတယ်နော်သွားပြီးတော့ကြိုးစားပန်းစားနိုင်ကလေးလာတယ်ဗျတရင်သမားတွေသူတို့ဖမ်းဆီးတာပေါ့မကောင်းဘူးပေါ့မကောင်းဘူးဆိုကျွန်တော်လည်းစိတ်မကောင်းဖြစ်ပြီလားပေါ့နော်အဲနောက်ပြီးတော့တကယ်လို့ဖမ်းတယ်ဆိုရင်တော့ဟိုတစ်ဖက်ကလည်းခိုင်မာတဲ့အားလုံးလက်ခံနေတော့လည်းကျွန်တော်အကြောင်းပြချင်တယ်ပြောက်အောင်လို့ကျင်တော့အခုတော့တကယ်တော့လေယောအဲဦးတွေရောပါအောင်ကြလို့လူနားမလဲတဲ့စကားလုံးကြီးတွေတုံးလို့စားရတော့ကျွန်တော်တရင်သမားတွေရောကျန်တဲ့ဒူဒူဒူရောနားလည်နိုင်တယ်နော်လက်ခံနိုင်တဲ့အကြောင်းနဲ့ဖမ်းတော့ပုံကောင်းတယ်လို့ကျွန်တော်ထင်တယ်အခုကျတော့ကျွန်တော်တို့လည်းအဲ့လိုစိတ်မကောင်းဖြစ်ပြီလားမြန်မာ channel လေးကိုရဲ့အလုံးမှုဆောင်ဖွဲ့ဝင်ဦးစာနေဝင်းကတော့သတင်းပုတ်လိုက်နေရင်အထင်းသိမ်းခင်ရတာဟာမဖြစ်သင့်ဘူးလို့ပြောပါရယ်ဒီလိုကတ်တွန်းပြပွဲတွေကြောင့်စာနေစင်းလွတ်လပ်ခွင့်နဲ့ပတ်သက်ပြီးနားလည်မှုဖြစ်ချော့မှုတွေရှိလာဖို့လည်းသူကမျှော်လင့်ထားပါရယ်ကတ်တွန်းပြပွဲလုပ်ရတဲ့ရည်ရွယ်ချက်ကတော့မကြသေးခင်က writer သတင်းဌာနကိုကျော်စုံနဲ့ကိုပါလို့သူကသတင်းပုတ်ကိုလိုက်နေတယ်သူထိန်းသိမ်းခဲ့တာထိနေခလာရတော့ဒီဟာမဖြစ်တဲ့နဲ့ပြောတယ်ပြည်သူလူထုအနေနဲ့လည်းဒီဟာမဖြစ်တဲ့ဘူးဆိုတော့သူတို့ပုံပြီးတော့ပေါ့ထိနေနိုင်တဲ့အာဏာပိုင်တွေကိုယ်တိုင်လည်းဒါမလုပ်တဲ့နဲ့ဟာလားဆိုတော့ပုံပြီးတော့ဆင်ကျင်နေအောင်လို့ပေါ့နော်ဒါသူတို့လွတ်မြောက်ရေးလှုပ်ရှားမှုတွေဖြစ်တော့ကျွန်တော်တို့မျှော်လင့်ထားတာကတော့ဒီကောင်စားစုကြည်ဥဆောင်တဲ့အစိုးရတရက်ကဥပဒေအခက်ခဲတွေတော့ကြုံတွေ့ရမှာဥမာပြည်သူငယ်ငယ်ရရှိရေးလို့ပေါ့ဒါအင်တာခက်ခဲတဲ့အကြောင်းပါအဲ့မဲ့စာနယ်ဇင်းလုံးလခွင့်တက်ကတော့ဘာကြောင့်ဒီလိုခက်ခဲနေလဲကျွန်တော်လည်းနားမလဲအဲ့တော့ဒါမျိုးဒီလိုပြပွဲမျိုးတွေများများလုပ်ချင်ရအောင်သူတို့အနေနဲ့ပို့ပြီးတော့ဆင်ကျင်မိမယ်ပို့ပြီးတော့ဖြည့်ဆုံးမှုပေးလိမ့်မယ်နားလည်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်